ပရိသတ်တွေအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှာတော့မကြသေးခင်ကမှမင်္ဂလာဆောင်ပြီးဒီဗီဒီယိုကြီးဘွားကကျွတ်သွားတဲ့တေးဆောင်အကယ်ဒမီမင်းသားလည်းဖြစ်ပရိသတ်သမားတယောက်လည်းဖြစ်တဲ့ဝီလူဂျော်နဲ့သူရဲ့ခြေစနီးလေးတို့ရဲ့ပရိသတ်တွေကိုမိတ်ဆက်တဲ့ live video လေးကိုတင်ဆက်ပေးကြပါမယ်။ဒီ live video ကတော့ဝီလူဂျော်တို့ဇနီးမောင်နှံနေအနေနဲ့ပရိသတ်တွေကိုပထမဆုံးမိတ်ဆက်တဲ့ live လေးဖြစ်ပါတယ်။ပိတ်သက်တွေနဲ့အတူတူစကားတွေပြောခဲ့ကြသိကျင်တာတွေဖြည့်ပေးခဲ့ကြတယ်ဝီလီကျော်ရိုးဇနီးမောင်နှံရဲ့ပျော်ရွှင်စရာကြည်ညိုစရာပုံရိပ်တွေကိုပြန်လည်တင်ဆက်ပေးလိုက်ရပါတယ်ဗျာမင်္ဂလာပါရှင်ဒီနေ့ live လုပ်အောင်လားစိတ်နစ်လိုက်တာဟမေဒီနေ့ live လုပ်အောင်လားတစ်ခါမှလည်းမလုပ်ဘူးပြန်ချက်တယ်ဟုတ်ကဲ့ပါ live လုပ်အောင်လား live ကြည့်ရလို့အားနာလိုက်တာ live ကကြကြသွားလို့ပါဒီဇိုင်းရင်ကျွန်တော်ရဲ့ကြည့်ကျင်းမယ်နေလေရောကျင်းမယ်နော်ညီမလေးဟယ်လိုလို့လိုက်ကျင်းမယ်ကြည်ဖြူကျော်မင်္ဂလာပါရှင်ဆစ်လိုက်တာဟုတ်ကဲ့ပါချီကလေးတဲ့ခဏခဏပြောင်းနေကျင်းမယ်ဟုတ်ကဲ့ပါဖြူဤတဲ့ခဲ့ညာကြီးကိုထမင်းကျော်စားကြရလားမစားဘူးလေစားကျင်လို့လားဝယ်ကြည့်ရမလားစားကြည့်ရင်ကြော်ကျွေးမယ်ပေါ့တောင်မထမချစ်တယ်ဟုတ်ကဲ့ပါဒီမောင်ချစ်တယ်အရှင်မင်္ဂလာနေ့ကျမတကာမလေးနဲ့ bright တန်ငယ်ကြီးကိုင်းနေမှာလိုက်ပါပါတယ်ဟုတ်ကဲ့ပါရှင်ဘူရီထွန်းဒီနေ့ချင်းရေးရမ်းချစ်ဖို့ကောင်းခင်လေးလိုက်ပါတဲ့ဇုံတွေပါဤဝေနေရမ်းချစ်တယ်နော်မင်းသားပြအောင်လေးတဲ့မင်းသားဇနီးကျော်လေးယူထားတယ်အားကြလိုက်တာမင်းသားကိုတဲ့ခိုင်းမင်းသမီးတို့ကျေးဇူးပါရှင်ဒီနေ့မှလည်းချစ်လိုက်တာမမချွေသတိရရနော်ပူပါကောင်းဟုတ်တယ်ဒီသူ့စကားပြန်ကြည့်နေမရပါဘူး7ရောက်သွားပြီတေးရောဟိုပြန်ကြည့်တာမဟုတ်ပါဘူးကျွန်တော်တို့ကအရင်တော့ကဟို TV တိတ်တည်နဲ့တင်ရတာပေါ့နော် Master တွေကိုအဲ့လိုတင်ရတာတွေအားလုံးကိုကျွန်တော်တို့အခုကျွန်တော် application ရနေပြီကျွန်တော်တို့ပြပေးတော့မှာဆိုတော့အဲ့ဒီအယုတ်ဒီအားလုံးကိုကျွန်တော်တို့ပြန်ပြီးတော့ computer ထဲကို mount ထည့်ရတယ်ပေါ့နော်အဲ့ဒါကျွန်တော် format တစ်ခုကြောင်းအောင်ပါဘူး mount ထည့်တဲ့ခါမှာသူ့ကိုကျွန်တော်တို့ကစောင့်ကြည့်ခိုင်းတာစောင့်ကြည့်တော့မီးပြတော့သူကကူးရဲ့ခါမှာဟာမီးပြင်ရထားစေထားမပြီးရင်ပြန်ကူးပေါ့နော်အဲ့တော့ကြည်ရင်ကြည်ရင်လည်းသူကဘာကောင်းပြေးတဲ့သူကသူဖြစ်မှန်းမသိဖြစ်နေတာအဲ့တော့နောက်တကားကြည့်မယ်နောက်တကားကူးမယ်နောက်တကားကြည့်မယ်ပေါ့နော်သူကသူအဲ့လိုဖြစ်နေတာအဲ့တော့ဟိုထဲမှာဟိုတော့ဒေါ်တစ္ဆာအဖေပြောက်သွားလဲပေါ့နော်ဟိုဒီဝီတခင်မအဖေရောက်သွားတယ်လဲပေါ့သူကသူတွက်နေတာအကုန်လုံးဟမ်ဒေါ်မြစ်တာဒေါ်မြစ်တာလားအေးမခင်ဆိုပါအေးနော်အဲ့ဘယ်ပြောက်သွားလဲဘယ်ရောက်နေလဲပေါ့နော်အဲ့အဲ့ဒါသူကချော့ချော့ပြီးကြည့်တယ်ပေါ့နော်အခုသူကသူအဲ့ဒါဟိုဘာကောင်းပြေးတဲ့ဖြစ်မှမသိသူဖြစ်နေတာတော်လားချောင်းလားဆိုတော့ Google တုံးမယ်နော်အေးပါဆန်းဆန်းကြီးချစ်တယ်ဘယ်လိုချစ်တယ်ဟုတ်တယ်ဒီတိုင်းနဲ့ရင်အေးချမ်းတော့ပြောမှရှင်လေကျွန်တော်တည်းမှာကျွန်တော်တို့ဒီမှာတော့ live view ချစ်ချူမင်းတို့နဲ့ဟုတ်ပါမေးပါဦးရှင်အငိမ့်ဆက်ကပါမယ်ရှင်တင်းစောအောင်ဟိုင်းခဏဟုတ်တယ် line ကမကောင်းနေဘူးလို့ကိုယ်ဝေဥဝေကိုရမ်းနိုင်တာပဲလားဟုတ်တယ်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 ဟုတ်လို့အစ်စိုးပြောင်းငငယ်ရ CID ဘာကောင်းဆိုဖတ်သမီးရကြည့်အော်သူသာရဲ့ဝင်းမာလေးဟုတ်တယ်မာလေးခုပြန်ကြည့်ညာ ਇੱਕ ကအဲ့လိုဖြစ်နေချက်ဆိုတော့အဲ့လိုဖြစ်နေတာမဖြစ်ဘူးနည်းဦးမင်းတို့ညှောက်လိုက်တာကသကားရိုက်တန်းငုံခန်းကြည့်ရဲ့ရည်ရည်လူမင်းကအခုတော့ညဝင်းနေရပြားရည်စက်တွေလာနေရရှင်နေတိုင်းအများကြီးလာနေနာဟိုရရင်နာရှင်နေချင်းလောကလုံးမှာသူပဲပျော်နေရောမခိုင်လာပါဘူး။ဒီပါဒေါ်ဝါဝါထွန်းရှင်မြင့်ကိုကြီးဖြစ်တဲ့ချစ်တဲ့တော့ဘာလို့ပြန်လာပြီးသကားကြည့်ရအောင်။
မီလေးညလုံးမှာချစ်တယ်နော်ဟုတ်ကဲ့ပါအောင်ရပြလိုက်တာမင်းသားရဲ့ချစ်တယ်နော်ဒူးသားချလိုက်တာဟင်းထက်ဦးမမချုံနာပြတဲ့ဆင်းဟုတ်ကဲ့ပါဆင်းချစ်တယ်ဒီတာမေသွန်းနဲ့ဒီတော့ဘုရားဘာဘုရားဟုတ်ကဲ့ပါရှင်ကိုယ်လူအပင်းနေနဲ့တမီလေးစမိုင်းကွင်းချလိုက်တာမင်းသားကိုယ်လူကြောင့်နဲ့တက်ဘလောက်ပါလဲမရေတဲ့မင်းနည်းနည်းပဲွာတာအလောကတော့နည်းနည်းငယ်သေးတယ်ဘာကြောက်တော့မဟုတ်ဘူးဘာကိုစကားပြန်ပြီးတော့ခါကျတော့လုပ်သေးတော့မယ်နော်ခြံလေးပါကောင်းကားလေးပါဥကားလေးဟောကျွန်တော်တို့ကိုပိုင် application ရနေပြီးတော့မကြခင်မှာအဲ့ဒီကားလေးကိုကြည့်လို့ရပါတော့မယ်ကျွန်တော်တို့ထုတ်ပေးပါမယ်ပေါ့နော်ပြီးတော့နောက်ထပ်အဲ့ဒီကောင်လေးရဲ့ asset တွေကိုလည်းကျွန်တော်ရိုက်ပေးပါတော့မယ်ဟုတ်မင်းသမီးကိုပိုင်ရသွားပြီဆိုတော့လေရေနော်တော့မင်းသမီးငှားမှာဆိုတော့လည်းကျွန်တော်ကမရေပေးခဏရတာဆိုမင်းသမီးကိုပိုင်ရသွားပြီဆိုတော့လိုက်ပါမယ်။ဟင်းမင်းနာကူရချစ်တယ်မင်းသမီးကတော့နှမျောတယ်လေ။ကိုနဲ့မှဒီလိုလိုက်ဖတ်တဲ့ဘွားပါ။ဟာကာကြီးနင်းနင်းစိတ်ပြူမျိုးနဲ့တမခောက်ရွာမှာအမငငယ်။ခမကခမက။ဟောဒီမလေးတမခောက်ခမက။အမငငယ်ကအခုအိမ်မှာငှားဘူးလေ။ကိုမကြီးတိုင်းဂျာဘရောင်းသူလေးဆောပါကိုဝင်းနဲ့ညမရင်းချစ်တယ်တဲ့ဆိုယူမိုနာလီဇာချော်လိုက်တာတဲ့ခေါင်းလေးမိမောကခေါင်းရဲ့ဆောက်ပြကိုနဲ့မမတိုးဆောင်ထားတဲ့တခြင်းလေးတဲ့အရန်ကြိုက်တယ်ဟာလေးပါလေးအစ်ရှင်လိုပါညီမလေးမုံဆွေတခြင်းလေးဆိုပြီးကပြပါအောင်ကိုရှင်ကျမရောင်းသူလေးအရန်ချစ်တယ်အခုထိုင်းကနေကြည့်နေတာပါသူတို့ပါတယ်ကျမရေကူဆက်ကြပါနော်ကျမနိုင်ငံမှာသွားပြီးတော့ကျွန်တော်တို့အလုပ်လုပ်နေကြရတယ်ကျွန်တော်တို့ရဲ့ချစ်ပြည့်သက်တွေအားလုံးကျမရေတော့ဒီကြအရေးကြီးပါတယ်ကျမရေကူဆက်ကြပါနော်ခုခင်မောင်ဝင်ဒရိုက်တာမင်သားကြီးနဲ့အညာသူလေးပေါ့ကျွန်တော်သာချွန်ဆစ်ဆရာလေးဦးရရခိုင်ပဲရလေဦးရရခိုင်ပဲရလေဦးကဦးရရခိုင်ရမဟုတ်ဘူးဦးရရန်ကုန်ကဆရာဒေဝဆရာရဲ့အဖေနေပါလေဟုတ်ကဲ့ပါဆရာဘာကောင်းပြန်လာပြီဟုတ်ကဲ့ဘာကောင်းလဲပြန်လာပါတော့မယ်ဘာကောင်းတော့တာဘာကောင်းရှောင်းသွားလေရှစ်တီဦးမချီချုံမိရလေအဖေနေတော့ကျုံကျုံကြီးနဲ့ကိုဝေးတဲ့ညီမလေးရချိုးချိုးလေးတဲ့ကျုံကျုံကြီးမပြုံးတော့မဲမဲကြီးနေပါမလေးကနေကြည့်နေပါလေအမားနဲ့ကိုနဲ့ရမ်းချက်ပါလေဟုတ်ကဲ့ပါတယ်မလေးပါလေကျမရေကြည့်ဆက်ကြပါအားလုံးပဲเนาะညသမားအားလုံးကိုသင်ချကြည့်ကြည့်ပါအောင်စုပြီးတော့ကိုနိုင်ငံကိုအိမ်ပြန်တဲ့အခါမှာအားလုံးအဖတ်တယ်ဆိုတာနဲ့ပြန်လာတည်လာနိုင်ကြပါစေတော်မှုစီဟောက်ကောင်ကိုဝေလူမြင်အပိနေရပါတဲ့ကျေးဇူးပါ။ဒီကဦးဝေလူကလည်းရင်းကြည့်ရဲ့ဒီလေလိုင်းမွာကြည့်လို့ရပါတော့မယ်ကျွန်တော်တို့ကျွန်တော်ကားတွေအားလုံးကဘယ် channel ကိုမှကျွန်တော်မရောင်းစားရပါဘူးနည်းနည်းပါးပါးပဲရှိပါတယ်အရင်တော့ကျွန်တော်တို့ channel တွေစပြီးထောင်ကစားမှာမဖြစ်မနေကုမ္ပဏီတစ်ခုကို90%ကရောင်းပေးရမယ်ဆိုရဲမူရကျွန်တော်တို့ရောင်းပေးခဲ့တဲ့ကားပဲရှိပါတယ်ပြီးတော့ကျွန်တော်ကုမ္ပဏီကမဟုတ်ဘဲနဲ့အခြားကုမ္ပဏီမှာကျွန်တော်တွဲရိုက်ထားတဲ့ကားတွေနည်းနည်းပါးပါးတော့ကျွန်တော် channel တွေမှာရှိတယ်ပေါ့နော်သူတို့ရောင်းစားထားလို့ကျွန်တော်ကတော့ကျွန်တော်မရောင်းပါဘူးကျွန်တော် application ရနေပြီးတော့ပြန်ကြည့်ကြည့်တယ်လို့ပြီးကြည့်လို့ရအောင်ကျွန်တော်စီစဉ်နေပါပြီเนาะဒါမဲ့ကျွန်တော်တို့16ရက်နေ့မနေ့ဆယ်နာရက်စပြီးကျွန်တော်တို့ download ဆွဲလို့ရပါပြီအဲ့ဒီ application ကိုအဲ့ဒီကနေပြီးကျွန်တော်ကားကြီးကြည့်လို့ရမှာပါခင်ဗျဟုတ်ကဲ့ပါရခိုင်မြောက်ဦးကိုလမ်းလဲပါကိုဝေးတဲ့ဟုတ်ပြောင်းရောက်ခုပါတယ်မြောက်ဦးကိုကျွန်တော်ဂျေပေါင်းပြသွားရောက်ခုပါတယ်ကျွန်တော်ရခိုင်အရင်နဲ့ပတ်သက်လို့ကျွန်တော်မောင်တော်ဘက်သွားတော့လေမြောက်ဦးဘက်ကိုရောက်ပါတယ်နောက်ကျွန်တော်ပလက်ဝဘက်ကိုပေါ့เนาะကျွန်တော်တို့တိုက်ပွဲရှောင်တွေအတွက်ကိစ္စရောကျွန်တော်ပလက်ဝပြည်တွတ်တဲ့အတွက်ကျွန်တော်တို့သွားခဲ့တဲ့ချိန်လုံးကလည်းကျွန်တော်အဲ့ဘက်ကမြောက်ဦးဘက်ကပဲပတ်သွားတာပါခင်ဗျโอเคပါရောက်ခုပါလေမြောက်ဦးဟောစုစုတင်ပါတယ်အလုံးပေါင်း 2.3k အလုံးပဲဝင်ကြည့်နေကြပါတယ်အဲ့အတွက်လည်းအားကြီးစုတင်ပါတယ် line မကောင်းလို့ဒီတစ်ခါကြသွားရင်တော့နောက်နေ့မှဆက်လွှင့်တော့မယ်เนาะအလုံးပဲဟုတ်ဒီမှာက line သိမ်းမကောင်းဘူးဗျစံပန်းသူ၄ပါရှင်းနေရွာအလူတော့အမားနဲ့လေဟုတ်ကဲ့ပါအခုလည်းအလူရှိရင်ဖြစ်ကိုကျွန်တော်တို့ခေါ်လို့ရတယ်เนาะအလူအောင်ပွဲတွေပါအဲ့အတွက်လည်းကျွန်တော်တို့ကစီစဉ်ပေးပါတယ်ကျွန်တော်ကျွန်တော်ဘိသိက်ဒီပါကျွန်တော်လုပ်အောင်ပါလေသူ
တင်ညာလုံးလို့ပေါ့ဆက်ဆရာလေးဘုရင်ညာဘူးလင်းကကိုဝေလေးကျော်နှာဘူးရောင်းသေးလားဟုတ်ကဲ့ကျွန်တော်နှာဘူးကျွန်တော်2010တုန်းကရောင်းခဲ့ပါတယ်အခုကျွန်တော်မလုပ်ဖြစ်တာကြာပြီပေါ့နော်အခုတော့လည်းရန်လုပ်ကလေးလုပ်ကောင်းလို့ဖြစ်မယ်ပေါ့ဒါပေမဲ့တော့ကျွန်တော်ဝါနဲ့ပတ်သက်တဲ့ကျွန်တော်ဝါဖာနီချာဝါပရိဘောကအဲဒီဝါနဲ့ပတ်သက်တာဟုတ်ပါတယ်တော့လေပါဇက်ကိုပိတ်နေရမှာမဟုတ်ဘူးလေကိုဝေလူကျော်ကအပြောင်းနဲ့20ကျော်ကွာရယ်နော်20တော့မကျော်ပါဘူး20မပြည့်တပြည့်ပါအေး20ကွာရယ်20မကျော်ဘူးကျွန်တော်တို့ဟာပေါ့အဲကျွန်တော်စကားပုံရှိတယ်လေဗာလေအဲမိမပခက်တွင်ယောက်ျားပဇင်းဆိုတာကြားဘူးလေနော်ပဇင်းတက်တဲ့အရွယ်ဆိုတာ20ပေါ့အေးမိမပခက်တွင်နေကွယ်ဟုတ်ပါဘူးကျွန်တော်ကူးစာပါလို့ပေါ့နော်အသက်တော်ပါပါလေနော်ရှင်းနေဆိုတော့မြန်လုံးဖွင့်ပြီးဘယ်လိုလဲမမောတိတတ်တတ်မဲ့ဟိုကအခုပြောနေတဲ့အတန်းမှောင်နေတယ်လို့ညာတတ်တတ်ဟိုကမောင်နာမဟုတ်ဘူးအမဲကြီးဝင်ပြောတာဒီမှာအမဲကြီးမမွေလားအမဲကြီးအဲ့တော့အဲ့လိုဝေးဝါးမမြင်ရတော့ဘူးလေရေလုံးကစာဖတ်ပြနေရမင်းထက်ဘွားလားတဲ့မင်းထက်ဘွားမဟုတ်ဘူးအေးငါထက်ဘွားငါထက်သူထက်မဲသူထက်မဲဟုတ်တယ်ဒါမင်းထက်ဘွားမဟုတ်ဘူးသူထက်မဲသူထက်မဲပြလိုက်ရောမလာပါဗျာဒီကနေ့တခါမှလေးဦးအောင်မင်းအောင်ပတ်နိုင်ကြပါစေပြည်ရဲစုနဲ့ပြည်ပါသေးဖေဟာအဲ့ဒါကျောရခိုင်သားမဟုတ်ဘူးလားတဲ့ရခိုင်သားတော့မဟုတ်ပါဘူးကျွန်တော်မိဘတွေကအေအော်ကြီးတိုက်ညောင်တုံးကပါအဖေရောမေရောကကျွန်တော်တော့ရန်ကုန်မွေးရန်ကုန်ကြီးပါဒါပေမဲ့အများသိတာတော့ညောင်တုံးသားလို့သိကြတယ်ပေါ့နော်ဟုတ်ဟာလီစားပါကွဲထုတ်တာပေါ့ဟမ်ထုတ်ကိုကျော်ကြီးချက်ကိုကျော်ကြီးမဟုတ်အေးကိုကျော်ကိုကျော်ကြီးလို့ခေါ်တယ်ဒီကကိုကျော်ကြီးကဘယ်တမ်းမပါဘူးလို့ကျော်လေအော်အဲ့တော့မူလိုက်တာမူလိုက်တာ